ဒီခါလဲ Mercedes Benz 2018 model လေးကကားခုံရင် TV ပြက်ပြောက်သွားတယ်ဆိုလို့ဆိုင်းရောက်လာပါတယ်2018ဆိုတဲ့အတိုင်းလေးပဲအတွင်းကနေတော့ဝင်းအိမ်နေရတယ်ပြီးတော့ဒီကောင်ဟွန်းလည်းမရဘူးစီကလက်လိုက်တာလည်းမီးမရောက်ဘူးလို့ပြောတယ်ပြီးတော့ဒီကောင်ကဂီယာလက်မှာပါဟန်ဂီယာပါကားခုံရင် TV ပြက်ပြောက်သွားလို့လက်နဲ့ပုတ်ကြည့်ရတော့မှ TV ကတစ်ချက်ပြက်ပြောက်သွားတယ်လက်နဲ့ပုတ်ရင်လည်းပြောက်တယ်ဟောလည်းတင်းမမီဘူးစီကလက်လိုက်တာလည်းမီးမရောက်ဘူးလို့ပြောတယ်ခုကျွန်တော်အတွင်းကစဖြုတ်နေပါပြီကျွန်တော် TV ဖြုတ်လိုက်တော့ TV ရဲ့နောက်မှာကျိုးကကျွန်တော်တေးပြက်လေးပြက်နေကျိုးကမသိမကောင်းတော့ကျွန်တော်ဆိုင်ထဲမှာရှိတဲ့ကျိုးလေးနဲ့စားထုတ်ပြီးစမ်းကြည့်တယ်ဒါပုံစံချင်းတော့မတူဘူးဒါပေမဲ့စတက်ကြည့်ရတော့ဘလို့လို့ TV မပြောက်တော့ဘူးအကုန်လုံးစင်ပြေအဲ့ဒါ TV ကျွန်တော်ပြန်တက်တယ်ကျွန်တော်စီကလက်လိုက်တာလေးကြည့်တယ်ကြည့်တော့အောက်မှာတချို့ socket တွေပြုတ်နေ socket တွေများတယ်အဲ့တော့ပြန်တက်တော့စီကလက်လိုက်တာ socket လေးထင်တဲ့အတိုင်းပဲ socket ပြုတ်နေတယ်အဲ့တော့ကျွန်တော် socket လေးပြန်တက်တယ် socket ပြန်တက်တော့မီးတွေကုန်လင်းသွားပြီစီကလက်လိုက်တဲ့လောက်တယ် TV လည်းစင်ပြေသွားပြီဟောတော့ဖြူပြက်တာပါဗီဒီယိုလေးကိုအဆုံးထိကြည့်ပြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်